ဒီနေ့တော့ချင်းရိုးရာလော်စာပြုလို့နီးကိုအစင်းစင်းပြပြတော့မှာပဲဖြစ်ပါတယ်ပေါ့နော်ကျွန်တော်ဒီဗီဒီယိုအဆုံးထိကြည့်ရှုအားပေးကြပါဦးအခုကျွန်တော်သုံးနေတဲ့ခွဲကတော့ဒီနားမှာဆိုတော့1 cup 2 cup 2 cup ဆိုတော့ဒီ1 pound ပေါ့နော်တပေါင်အခုကျွန်တော်က2ပေါင်ချက်မှာပဲဖြစ်ပါတယ်ဒီဟာ1 pound ပေါ့နော်တခွက်2ပေါင်ဒုတိယအစီအနေနဲ့ဒီချာလေးရေးနဲ့စေးပေးရမှာဖြစ်ပါတယ်ဒီပါနော်ဒီက true cut 16 အောင်ဒီကတခွဲဒီခွဲပြင်ဒီ half ပေါ့နော်လောက်ဆိုရင်ရပြီပေါ့နော်โอเคမင်းငါစေပြီးပြီဆိုတော့ဒီမှာအေးဖက်ထားမယ်အေးရတီဒီမှာအေးခံထားမယ်ပေါ့နော်အေးပြီးမှပြန်လာမယ်သမီးကအေးပြီးဆိုတော့ကျွန်တော်တစ်စေးထည့်ရတော့မှာညတစ်စေးပေါ့နော် drive လို့ခေါ်တယ်အေးဆက်ဆောင်မှာဝင်လို့ရတယ်တလုံးဆိုရရပြီ
ပြီးရင်ဒီနေရာမှာအပေါက်ဖောက်ပေးရမယ်โอเคဒါဆိုရပြီဒီအပေါ်ကတေချာလေးလီမွန်အောင်ပေါ့နော်ဒီမှာပါတခုထပ်ပေးထားလိုက်မယ်ဒီဟာကိုပူနေရမှာထားရမှာနော်3-4 ရက်လောက်ကြာပြီမှကျွန်တော်စားလို့ရပြီပေါ့နော်ခုဆိုလို့ရှိရင်6ရက်မြောက်ဖြစ်ပြီပေါ့နော်ဘလို့အခြေအနေရှိလဲဆိုတာကြည့်အောင်ကြည့်ရတာတော့အရေကဒါလောက်ရှိပြီပေါ့နော်စားလို့ရတော့ပါဖွင့်ကြည့်အောင်ဝေါမွေလိုက်တာအရေကိုအရင်ဆန်းကြည့်မယ်ကောင်းမကောင်းပဲပြီးရင်အဖုံကိုလေလုံတီချလေးပြန်ပေးရမယ်အရေကိုအနည်းငယ်ထည့်ပေးရမယ်ပေါ့နော်လောက်ဆိုရပြီဒီချလေးပြန်မွေပေးရမယ်ရေမထည့်လည်းရတယ်ဒီတန်းဆက်လို့ရတယ်ကျွန်တော်ကတော့အရေနည်းနည်းရှိတာကိုကြိုက်လို့ရေထက်တာဖြစ်ပါတယ်စားပါဦးချူမချူပဲချင်းယူရလောစားထင်းရတော့အဲ့လိုပါပဲ